တ်စလ19ရက်နေ့မှာကျွန်တော်တို့ဒီနိုင်ငံရေးကျင်းသားဟောင်းများဒုတိယအကြိမ်တွေ့ဆုံပွဲနဲ့ကျွန်တော်တို့ကော်မတီဝင်များပြန်လည်ရွေးချယ်ပွဲဆိုပြီးတော့ကျွန်တော်တို့တော်ဝင်နေစီမှာကျင်းပခဲ့တာရှိပါတယ်။အဲ့ဒီကျင်းပတွေ့ဆုံတဲ့တွေ့ဆုံပွဲကနေပြီးတော့ကျွန်တော်တို့လုပ်ငန်းကော်မတီအသစ်ပြန်လည်ဖွဲ့စည်းဖို့ရာအတွက်ကိုကော်မတီဝင်45ဦးကိုတွေ့ဆုံပွဲကနေပြီးတော့အဆိုပြုခဲ့တာရှိပါတယ်။အဲ့ဒီ45ဦးအဆိုပြုခဲ့တဲ့45ဦးကကျွန်တော်တို့ဒီနောက်ပိုင်းမှာကျွန်တော်တို့တရားတွေ့ဆုံပြီးတော့ကျွန်တော်တို့ဒီအလုပ်ရုံဆွေးနွေးပွဲသဘောလေးတစ်ခုကျွန်တော်တို့ကျင်းပခဲ့ပါတယ်။အဲ့ဒီအလုပ်ရုံဆွေးနွေးပွဲကနေပြီးတော့ကျွန်တော်တို့နိုင်ငံရေးအကျဉ်းသားအသေးပဲသတ်မှတ်ချက်နဲ့နောက်ပြီးတော့နိုင်ငံရေးအကျဉ်းသားဟောင်းများအဖွဲ့မှကော်မတီဘယ်လောက်ဘယ်ရွေးဘယ်များကော်မတီများမည်လို့ဖွဲ့စည်းတဲ့နယ်ဆိုတာကိုကျွန်တော်တို့ဆွေးနွေးနိုင်ခဲ့ပါတယ်။ပြီးတဲ့အခါကျတော့ကော်မတီတဦးချင်းစီကော်မတီတစ်ခုချင်းစီရဲ့ကျွန်တော်တို့လုပ်ပိုင်ခွင့်နဲ့ CD ကော်မတီတစ်ခုချင်းစီရဲ့တာဝန်နဲ့စီကံသတ်မှတ်ချက်ပိုင်းတွေကိုလည်းကျွန်တော်တို့ဆွေးနွေးနိုင်ခဲ့ပါတယ်။ပြီးတော့မှကျွန်တော်တို့ဒီ45ဦးကနေပြီးတော့လုပ်ငန်းကော်မတီဝင်25ဦးကိုပြန်လည်ရွေးချယ်ဖို့ရမှာဘယ်လိုမဲစနစ်ဘယ်လိုပုံစံနဲ့ရွေးချယ်မလဲဆိုတာကိုကျွန်တော်တို့ညှိနှိုင်းဆုံးဖြတ်ပါတယ်။ပြီးတဲ့အခါကျတော့မှကျွန်တော်တို့ဒီလျှို့ဝှက်မဲပေးစနစ်နဲ့ခုနပထမ45ဦးအစုပြုထားတဲ့အထဲကနေပြီးတော့ကျွန်တော်တို့25ဦးကိုလျှို့ဝှက်မဲပေးစနစ်နဲ့ထပ်မံပြီးတော့ရွေးချယ်ခဲ့ပါတယ်။ဒီ25ဦးကနေပြီးတော့ကျွန်တော်တို့ဒီပထမဆုံးလှုပ်ရှားမှုအနေနဲ့ကျွန်တော်တို့ဒီနိုင်ငံရေးအကျဉ်းသားများလွတ်မြောက်ရေးကော်မတီဆိုတာလေးကိုယာယီဖွဲ့ပြီးတဲ့အခါကျတော့ကျွန်တော်တို့ဒီနိုင်ငံရေးအကျဉ်းသားများလွတ်မြောက်ဖို့နဲ့ကျွန်တော်ပြည်တွင်းစစ်ရဲစဲရေးနဲ့ပြည်တွင်းငြိမ်းချမ်းရေးကိုတိုက်တွန်းတောင်းဆိုထားတဲ့စာတစောင်ကိုကျွန်တော်တို့နိုင်ငံတော်သမ္မတရဲ့ပြည်ထောင်စုလွှတ်တော်နာယကနောက်ပြည်သူ့လွှတ်တော်ဥက္ကဋ္ဌမြို့သားလွှတ်တော်ဥက္ကဋ္ဌပြီးတော့ပြည်သူ့လွှတ်တော်ဒီပြည်သူ့လွှတ်တော်တရားဥပဒေစိုးမိုးရေးနဲ့ဒီနေ့အေဂျင်စီကော်မတီဥက္ကဋ္ဌပြီးတော့ပြည်ထောင်စုဝန်ကြီးပြီးတော့ကျွန်တော်မြန်မာနိုင်ငံမျိုးသားလူ့ခွင့်ရေးကော်မရှင်ဥက္ကဋ္ဌဆိုပြီးတော့ကျွန်တော်လေ့မှုပြီးတော့စာပေးပို့ခဲ့တာရှိပါတယ်။ပြီးတော့ဒီ25ခုနဲ့ကျွန်တော်တို့ဒီလုပ်ငန်းကော်မတီ၄ခုဖွဲ့စည်းပါတယ်။လုပ်ငန်းကော်မတီ၄ခုဖွဲ့စည်းတဲ့လုပ်ငန်းကော်မတီ၄ခုကတော့ကျွန်တော်တို့ရုံးဖွဲ့နောက်ပြီးတော့ကျွန်တော်တို့ဘဏ္ဍာရေးပြီးတဲ့အခါကျတော့ကျွန်တော်တို့လုပ်ငန်းပေါ်ဆောင်ရေးနဲ့နောက်ပြီးတော့နိုင်ငံရေးရာကော်မတီဆိုပြီးတော့ကျွန်တော်တို့ကော်မတီ၄ခုဖွဲ့စည်းခဲ့ပါတယ်။အဲဒီပြီးတဲ့အခါကျတော့မှကျွန်တော်နိုင်ငံရေးကျင်းသားဟောင်းများအဖွဲ့ရဲ့ရှေ့လုပ်ငန်းစဉ်တွေကိုကျွန်တော်တို့ရှေ့ဆက်လက်ပြီးတော့ဆွေးနွေးခဲ့တာရှိပါတယ်။ရှေ့လုပ်ငန်းစဉ်တွေဆွေးနွေးဆက်လက်ပြီးဆွေးနွေးတဲ့အခါမှာအဓိကကတော့ကျွန်တော်တို့နိုင်ငံရေးကျင်းသားများလွတ်မြောက်ရေးအတွက်ကိုကြက်ရှိနေသေးတဲ့ကျင်းသားများအများဆုံးပြန်လည်လွတ်မြောက်လာရေးအတွက်ကိုကျွန်တော်တို့ဒီလှုပ်ရှားမှုပုံစံတစ်ခုနဲ့ကျွန်တော်တို့စတင်ပြီးတော့လှုပ်ဆောင်သွားဖို့ဖြစ်ပါတယ်။အနည်းဆုံးဖြစ်နိုင်တဲ့ဖြစ်နိုင်ခြေကတော့ကျွန်တော်တို့ဒီလာမယ့်စက်တင်ဘာလ21ရက်ဒီဆိုင်ရာရင်းချမ်းရေးနေ့မှာကျွန်တော်တို့လှုပ်ရှားမှုတစ်ခုပြုလုပ်နိုင်လိမ့်မယ်လို့ကျွန်တော်တို့ပြောလည်ထားတာရှိပါတယ်။ဆွေးနွေးမှုတွေလည်းဆက်လက်ပြီးပြုလုပ်ပါမယ်။ကြာရုံးဖွဲ့ဖွဲ့စည်းပါတယ်နောက်ပြီးတော့ကျွန်တော်တို့ရုံးဖွဲ့ပြီးတဲ့အခါကျတော့ဘန္ဒာရေးကော်မတီကျွန်တော်တို့ဖွဲ့စည်းတာရှိပါတယ်ဘန္ဒာရေးကော်မတီဖွဲ့စည်းထားပါတယ်ပြီးတဲ့အခါကျတော့မှကျွန်တော်တို့နိုင်ချင်းရေးရာကော်မတီဖွဲ့စည်းပါတယ်နိုင်ချင်းရေးရာကော်မတီရဲ့လှုပ်ဆောင်ရမယ့်တာဝန်တွေကတော့အခြေပြန်များပြားပါတယ်သူကနိုင်ငံရေးအကျဉ်းသားလူမျိုးရေးစည်ရင်ပြုစုရေးလည်းပါပါတယ်။နောက်ပြီးနိုင်ငံရေးအကျဉ်းသားများကူညီထောက်ပံ့ရေးလည်းပါပါတယ်။ပြီးတဲ့အခါကျတော့မှကျွန်တော်တို့ပြန်ပြီးတော့လူမျိုးလာတဲ့နိုင်ငံရေးအကျဉ်းသားများဟောင်းများအတွက်ကိုကျွန်တော်တို့ပြန်လည်ထူထောင်ရေးလုပ်ငန်းစဉ်များလည်းပါပါတယ်။နောက်ပြီးနိုင်ငံရေးအကျဉ်းသားလူမျိုးရေးလုပ်ငန်းစဉ်တွေနောက်နိုင်ငံရေးအကျဉ်းသားများရဲ့မိသားစုများကူညီဆောင်ရှောက်ရေးစရာတွေပါပါတယ်။နိုင်ငံရေးအကျဉ်းသားရေးရာအဖွဲ့ရဲ့လုပ်ငန်းတာဝန်တွေကလည်းအခြေပြန်များပြပါတယ်။ပြီးတော့နောက်ဆုံးတစ်ခုကတော့ကျွန်တော်တို့လုပ်ငန်းပေါ်ဆောင်ရေးကော်မတီပါ။လုပ်ငန်းပေါ်ဆောင်ရေးကော်မတီရဲ့လုပ်ငန်းတာဝန်တွေကလည်းဒီလိုပဲများပြပါတယ်လုပ်ငန်းပေါ်ဆောင်ရေးကော်မတီကဒီကျွန်တော်တို့နိုင်ငံရေးကျင်းသားဟောင်းများအဖွဲ့အနေနဲ့လှုပ်ဆောင်တဲ့ဒီများကိုလုပ်ငန်းပေါ်ဆောင်ရေးကော်မတီကနေပြီးတော့အဂျန်ပြူဆွေးနွေးပြီးတော့သက်ဆိုင်ရာကော်မတီအလိုက်တွေကျွန်တော်တို့အတူပြုချက်ရယူပြီးတော့လုပ်ငန်းတွေကိုစတင်နိုင်ရမများဇက်တိုက်ကျွန်တော်တို့ပေါ်ဆောင်သွားနိုင်ဖို့ဖြစ်ပါတယ်2021ခုနှစ်ကျွန်တော်တို့ဒီ April လမှာကျွန်တော်တို့နိုင်ငံရေးကျင်းသားဟောင်းများကနေပြီးတော့စတင်ပြီးတော့ကျွန်တော်တို့တွေ့ဆုံစည်းဝေးခဲ့ပါတယ်တွေ့ဆုံစည်းဝေးခဲ့ပြီးတော့ဒီကျွန်တော်တို့ပထမဆုံးကတော့ကျွန်တော်တို့နဲ့ဘဝတူကျွန်တော်တို့လုပ်ဖို့ကြိုင်ပဲ့ရဲဘော်ရဲဘက်တွေအချင်းထောင်ထဲမှာ TV မှာရှိနေကြတဲ့ရဲဘော်ရဲဘက်တွေအများဆုံးပြန်လည်လွတ်မြောက်လာဖို့ကျွန်တော်တို့ရည်ရွယ်ဆောင်ရွက်ခဲ့ပါတယ်ပထမဆုံးကျွန်တော်တို့လှုပ်ဆောင်ခဲ့တဲ့ဆောင်ရွက်မှုကတော့ကျွန်တော်တို့ဒီနိုင်ငံရေးအကျဉ်းသားများလွတ်မြောက်ရေးလက်မှတ်ရေးထိုးလှုပ်ရှားမှုဆိုပြီးတော့ကျွန်တော်တို့ signature campaign ကို2021ခုနှစ် April 18ရက်နေ့စံတည့်ရက်နေ့မှာကျွန်တော်တို့စတင်ခဲ့ပါတယ်နေ့စံတည့်ရက်နေ့မှာပဲကျွန်တော်တို့ကနိုင်ငံတော်သမ္မတဒီလေမျိုးပြီးတော့ကျွန်တော်တို့ဒီလက်မှတ်ရေးထိုးထားတဲ့ဒီကျွန်တော်တို့မြို့သားဒီမိုကရေစီဖွံ့ဖြိုးဥက္ကဋ္ဌလူမျိုးကောင်းဆောင်မ
မေတော်ဆန်းစုကြည်အပါအဝင်ပေါ့ကျွန်တော်တို့ဒီနိုင်ငံရေးခေါင်းဆောင်များနဲ့စာပေနယ်ဘက်ကကျွန်တော်ချင်ရှားကြော်ကြားသောပုဂ္ဂိုလ်များနောက်ပြီးတော့ဒါရိုက်တာများစာပေနုပညာရှင်များရဲ့လက်မှတ်တွေနဲ့ကျွန်တော်တို့စတင်ပြီးတော့ဒီလက်မှတ်ရေးထိုးလှုပ်ရှားမှုကိုစတင်ခဲ့ပါတယ်လက်မှတ်ရေးထိုးလှုပ်ရှားမှုမှာကျွန်တော်တို့အချိန်ရလာပြီးတဲ့အခါကျွန်တော်တို့လက်မှတ်ပေါင်း3000ကျော်လောက်ထိကျွန်တော်တို့သမရချန်တင်နိုင်ခဲ့ပါတယ်အဲ့ဒီကနေပြီးတော့ကျွန်တော်တို့တတိတည်ပြီးတဲ့အခါကျတော့နောက်ပိုင်းမှာကျွန်တော်တို့ကဖွဲ့စည်းတရအနေနဲ့စနေတကျဒီတက်ပို့ပြီးတော့စနေတကျဖွဲ့စည်းတရအနေနဲ့ဆောင်ရွက်ဖို့လိုတယ်ဆိုရဲဆုံးဖြတ်ချက်နဲ့ကျွန်တော်တို့2011ခုနှစ်ကျွန်တော်တို့ဒီနိုဝင်ဘာလထဲမှာပဲကျွန်တော်တို့ရှင်ညဝါအကြောင်းမှာကျွန်တော်တို့ပြန်လည်ပြီးတော့တွေ့ဆုံကြပြီးတော့နိုင်ငံရေးအကျဉ်းသားဟောင်းများအဖွဲ့ဆိုပြီးတော့ကျွန်တော်တို့ပထမဆုံးတရားဝင်စတင်ပြီးတော့ဖွဲ့စည်းလှုပ်ဆောင်လာခဲ့တာဖြစ်ပါတယ်